奥秘录。We are one, we are them all。အမေရိကန်ရုရှားနဲ့အီတလီအာကစားယာဉ်မှုတွေကိုတင်ဆောင်လာတဲ့ဆိုယူအာကစားယာဉ်ငယ်ဟာဇူလိုင်28ရက်နေ့ကနိုင်ငံတကာအာကစားစခန်းကိုအောင်မြင်စွာဆက်ရောက်သွားခဲ့ပါတယ်။ NASA ရဲ့ Randy Brunnit ရုရှားကစာဂျီရာဇန်စကီနဲ့အီတလီကပါလိုနက်စပိုလီတို့ဟာကာဇက်စတန်မှာရုရှားကငှားရမ်းထားတဲ့ဒုံးပျံလွှတ်တင်စခန်းကနေတောက်ကြနေညကမ္ဘာစံတော်ချိန်မိနစ်17နာရီ40မိနစ်ကထွက်ခွာလာခဲ့တာဖြစ်ပြီးနိုင်ငံတကာအာကစားစခန် ISS ကိုရောက်ရှိဖို့6နာရီကြာခရီးနှင်ခဲ့တာဖြစ်ပါတယ်။ဒီအာကာသယာဉ်မှုဟာ ISS ပေါ်မှာရောက်ရှိနေပြီဖြစ်တဲ့ NASA ရဲ့ Jeff Fisher, Bucky Wilson နဲ့ Russia က Froda Yachikan တို့နဲ့တွဲဖက်လုပ်ကိုက်ကြမှာဖြစ်ပါတယ်။ဒီရောက်ရှိလာတဲ့အဖွဲ့ဟာကမ္ဘာပတ်စကန်ရဲ့ဓာတ်ခွဲစမ်းသပ်ခန်းမှာဇီဝဗေဒ၊အာကာသရဲ့လူအပေါ်အသက်ရောက်မှု၊ယူပဗေဒသိပ္ပံနဲ့ဤပညာတိုးတက်မှုပိုင်းဆိုင်ရာစမ်းသပ်မှုပေါင်း250ကျော်ပါဝင်ဆောင်ရွက်ကြမှာဖြစ်ပါတယ်။